ပိုင်း9ရက်စမှာတော့အမော်တကောပြေးလွှားနေတဲ့မြင်ကွင်းတချို့ကိုမြင်ရမှာဖြစ်ပြီးအဲ့ဒါဟာမကောင်းဆိုးဝါးမေမေရဲ့တိတ်ကပုံရိပ်တွေပဲဖြစ်တယ်မင်းတို့တွေငါးစီကနေအိုင်ရာကိုလူယူသွားခဲ့တာငါကလေးလေးအိုင်ရာဆိုပြီးသူ့ရဲ့စပင်တွေနဲ့စတင်တိုက်ခိုက်တော့တယ်မူမူကတော့ကြော်ကြီးကိုပပြေးနေဖို့နဲ့သူမမှစဉ်းစားထားတာရှိချောင်းကိုပြောနေတယ်အိုင်ရာကိုပြန်တောင်းရင်းနဲ့သူမကနောက်ကနေလိုက်လာခဲ့ပြီးမူမူတယောက်ဟာတိုက်ခိုက်ခံလိုက်ရတယ်ကြော်ကြီးကတော့တာပိုဆန်းနဲ့ခွေဆောင်ပြေးနေခဲ့ပြီးလမ်းဆုံးတစ်ခုရောက်မှာတော့ကြော်ကြီးကလည်းတိုက်ခိုက်ခံလိုက်ရတယ်မကောင်းဆိုးဝါးမေမေကအိုင်ရာနာကိုကပ်နေပြီးတော့သူမနဲ့အတူတူရှိချင်နေတာသာဖြစ်ကြောင်းသူမကိုသာစားလိုက်ရင်တသားတဲ့အတူတူဖြစ်သွားမှာဆိုပြီးတော့ပြောလိုက်တယ်ဒါပေမဲ့သူမကရှိစက်တိုးလို့မရဖြစ်နေခဲ့ပြီးမမိုကလည်းရောက်လာတယ်တကယ်တော့ကြော်ကြီးလက်ဘက်ပြေးနေခဲ့တဲ့ထောင်ချောက်ကိုလိုက်လာခဲ့တာကြောင့်သူမရဲ့စပင်တွေကလုံးထွေးနေပြီးတော့ရှေ့ကိုဆက်သွားလို့မရတော့တာပါမကောင်းဆိုးဝါးမေမေကတော့သူ့ကိုတလောင်းနဲ့ဖမ်းလို့မရကြောင်းပြောပြီးတူချက်တောင်းတဲ့တိုင်တွေကိုပြစ်စည်းနေတယ်သူမရဲ့စပင်တွေကိုလည်းသူကိုယ်တိုင်ပဲပြစ်စီးပစ်လိုက်တယ်မူမူကသူမဆွမ်းနဲ့ထိန်းထားလိုက်ပြီးကြော်ကြီးကိုတာပိုဆွမ်းနဲ့မောက်တိတ်ပြစ်ပေးဖို့ပြောလိုက်တယ်အဲ့ဒါကမှပြဿနာပဲစူမိုမကောင်းဆိုးဝါးနဲ့ရင်ဆိုင်ရတုန်းကပြေးချင်းစိမ်များနေပြီးတော့သူဘလို့တိုက်ခိုက်မိသွားတယ်ဆိုတာကိုတော့မသိတော့ဘူးဂျီဘာဂူရီနဲ့တိုက်ခိုက်တုန်းကလည်းထွက်ပြေးတာကလွယ်ပြီးတော့သူဘာမှမလုပ်နိုင်ခဲ့ဘူးအခုမူမူကတိုက်ခိုက်ဖို့ပြောနေတော့သူစားတင်တိုင်ပတ်နေပြီးမူမူကဒီတိုင်းကန်ထဲလိုက်လို့ပြောနေပြီးသူမဆွမ်းနဲ့ကြကြမထိန်နိုင်တော့အကြောင်းကိုပြောနေတယ်မကောင်းဆိုးဝါးမေမေကသူတို့ကိုကြုံမိုးလုံးနေတော့အိုခါရွန်တယောက်ကျန်မိကြံရကောင်းနဲ့ပြေးဆောင်လိုက်တယ်သူ့ရဲ့ဆွမ်းအားပြေးနဲ့တိုက်လိုက်တာကြောင့်မကောင်းဆိုးဝါးမေမေဟာဆုပ်ပြတ်တတ်သွားပြီးဖွားကြောင်ကတော့ငါဆွမ်းကိုအဲ့လောက်လေးပဲတုံးနိုင်တာလားဘာညာနဲ့ဆရာကြီးလုံနေသေးတယ်မူမူကအဖွားကိုခေါ်ပြီးဝင်းညင်နေကြမလားပြောတော့ဖွားကြောင်ကသူ့ဆွမ်းကြောင့်ချက်ချင်းပြန်ထားလာနိုင်အောင်မှမဟုတ်ကြောင်းနဲ့အရေးကြီးတာကကြော်ကြီးရဲ့ရွှေဦးပဲလို့ပြောလိုက်တယ်ဒီလိုနဲ့အိုင်ရာကိုတဲကအိတ်ကက်တွေတဲ့ဖွားကြောင်တယောက်ဟာလိုက်နိုင်ရင်နဲ့ကြော်ကြီးရဲ့လူတလုံးကိုပြန်ရသွားခဲ့ပါပြီပြီးတော့အိုင်ရာဟာတည်သွားပြီဖြစ်ကြောင်းဖွားကြောင်ကပြောလိုက်တယ်တာမန်လူတွေကယိုကိုင်းတွေစားတာကိုသာခံရရင်တေတာဟာထုံးစံဖြစ်ကြောင်းသူတို့နှစ်ယောက်ကတော့အစွမ်းနေရှိတာမို့လွတ်သွားတာဖြစ်ကြောင်းကိုဆရာကြီးထားနဲ့စပြောနေတယ်မုံမိုလဲ CPR အမြန်လုံးရမယ်လို့ကြော်ကြီးကိုပြောလိုက်ပြီးတူမရဲ့ရင်စွမ်းရည်နဲ့အိုင်ရာရဲ့နှလုံးကိုညှစ်ပြီးတော့ကြော်ကြီးကိုမှုတ်ခိုင်းလိုက်တယ်သူတို့နှစ်ယောက်ဟာတဲတန်ကြိုးစားနေပေမဲ့အတုံးမဝင်ဘူးဆိုတာကိုတီးတဲ့ဖွားကြောင်ကတော့လူနာတရင်ကိုခေါ်ပေးဖို့လုပ်နေတယ်အဲ့ဒီအချိန်မကောင်းဆိုးဝါးမေမေကပြန်ထားလာပြီးတော့အဲ့ဒီလိုလုပ်နေလဲအိုင်ရာကအသက်ပြည့်ရှင်လာမှာမဟုတ်ဘူးလို့ပြောနေပါတယ်သူမရဲ့အော်ရာကိုအိုင်ရာကိုပေးမယ်အော်ရာဆိုတာကတက်ရှိတွေတော်တော်တကယ်လို့မျိုးပစ္စည်းပဲလို့ပြောလိုက်တယ်တကယ်မရှိရင်မော်တာကလုံးမလုံးနိုင်တာကြောင့်အိုင်ရာရဲ့ပြောက်ွက်ခါနီအော်ရာကိုသူ့အော်ရာနဲ့စပွားပေးပါလို့ပြောနေတယ်မူမိုတို့ကမယုံကြည်ဖြစ်နေလို့သူမဟာသူ့ပါဇက်ကိုကိုယ့်ဘာသာပဲဖြစ်ပစ်လိုက်ပြီးမယုံနိုင်သေးရင်ခေါင်းကိုတန်တုံးနဲ့ရိုက်ခွဲလို့လဲရကြောင်းကိုပြောလိုက်ပါတယ်သူမပြောနေတာဟာအမှန်ဖြစ်ပြီးတော့အော်ရာမရှိရင်အဲ့ဒီကောင်မလေးကဒီတိုင်းတည်သွားမှဆိုပြီးတော့ဆရာကြီးဆိုင်နဲ့ဖွားကြောင်ကဝင်ပြောပြန်တယ်မမိုကကြော်ကြီးကိုတိုက်ခိုက်ဖို့အသင့်နေတာပြင်ခိုင်းလိုက်ပြီးသူမအနေနဲ့အော်ရာကိုဘယ်လိုပွားရမလဲလို့မေးလိုက်တယ်မမိုအစွမ်းကိုတုံးပြီးတော့အိုင်ရာနဲ့သူမရဲ့အော်ရာတွေကိုချိတ်ဆက်ပေးဖို့ပြောခဲ့ပါတယ်ဒီလိုနဲ့မမိုတယောက်မကောင်းဆိုးဝါးမေမေရဲ့အော်ရာကိုကင်လိုက်တဲ့အချိန်မှာပဲသူမရဲ့တိတ်ပုံရိပ်တွေစီကိုရောက်သွားခဲ့ပါတော့တယ်သူမဟာစင်ငယ်မွန်းတယောက်ဖြစ်ပြီးငငန်းအလုပ်ကိုလည်းလုပ်ကင်ပါတယ်အင်ကြီးဆိုင်လေးတစ်ခုရှိကိုရောက်တော့သူမကလေးအတွက်အင်ကြီးလေးကိုရက်ကြည့်နေမိရဲ့အင်ကိုပြန်ရောက်တဲ့အချိန်မှာတော့သူမသမီးလေးဟာသူမကိုကြိုဆိုခဲ့တယ်ဒါဟာသူမဘဝအတွက်အသက်ရှင်နေရတဲ့တခုတည်းသောအကြောင်းရင်းလည်းဖြစ်ပါတယ်သူမဟာရရပတ်တိုင်းကြောတွေကိုလည်းလောက်ကင်တယ်လို့ငငန်းတစ်ဖြစ်လည်းလောက်ကင်ရင်သူမသမီးလေးကိုအမြဲတမ်းပျော်ရွှင်အောင်လုပ်ပေးတယ်သမီးလေးနဲ့ချက်ပြုတ်စားတောက်ရင်းနဲ့နေ့ရက်တိုင်းဟာသူမတို့သားမီးတော်ပြောစရာအတီးပေါ့ဘဲလေးကားကိုလည်းတင်ပေးတယ်လို့သူမအတွက်အင်ကြီးလေးလည်းဝယ်ပေးခဲ့တယ်တရက်မှာတော့သူမတို့ရဲ့ပျော်ရွှင်နေတဲ့ဘဝလေးဟာပျက်စီးသွားခဲ့ရပါတယ်အကျွေးရှင်တွေကသူတို့စီကိုရောက်လာခဲ့ပြီးကလေးမလေးကိုဖမ်းခေါ်သွားတယ်သူဟာလည်းထိုးချိတ်ခံခဲ့ရပြီးတော့တွေးလိမ့်လိမ့်နဲ့ပေါ့သူမသတိရလာတော့ကလေးကိုမော်ဒကောနဲ့လိုက်ရှာခဲ့ပါတယ်သူမရဲ့ပျော်ရွှင်မှုသူမရဲ့ရရာဖြစ်တဲ့သမီးလေးမရှိရဲ့ဘဝမှာမရှင်တန်ခြင်းခဲ့ဘူးအဲ့ဒီအတွက်ကြောင့်ပဲနောက်ဆုံးရှင်တန်ခြင်းလေးမှာဘဲလေးကားကိုကာရင်နဲ့တက်တည်သွားခဲ့တယ်တည်သွားပြီးတဲ့နောက်အစွဲရှိတဲ့တရေတကောင်ဖြစ်လာခဲ့ပြီးတံပိုးထားရတဲ့ຢာတကူကိုစုံစုံလိုက်ရတာကိုသာခံစားရပြီးတော့ဘာဆိုဘာမှကိုမမမိတော့ဘူးအဲ့ဒီအချိန်သူမအင်ကြီးကိုလာဆွဲပြီးတော့မေမေလို့ခေါ်ခဲ့တယ်အဲ့ဒီကလေးမလေးကတော့အိုင်ရာပါအိုင်ရာရဲ့အမေကလည်းသူမငငယ်ကလေးကလေးကတည်သွားခဲ့တာပဲဖြစ်တယ်အိုင်ရာရဲ့မေမေဆိုတဲ့စကားကြောင့်သူမကလေးလေးကိုတတိယသွားတယ်အဲ့ဒီအချိန်ကနေစပြီးတော့အိုင်ရာကိုသူသမီးလေးလိုသဘောထားခဲ့ပြီးအသက်ရှင်စဉ်ကမကာကွယ်နိုင်ခဲ့တဲ့သူ့ကလေးအစားအိုင်ရာကိုဘယ်သူမှအနေမပေးနိုင်အောင်လို့သူမကကာကွယ်ဖို့ကြိုးစားခဲ့တယ်အဲ့ဒီအကြောင်းတွေကိုတော့အိုင်ရာရောမမိုတို့နှစ်ယောက်ဟာအော်ရာကနေတစင်းတီးခဲ့ကြရပါတယ်
မမိုဟာငိုနေခဲ့ပြီးတော့ကျော်ကြီးကိုတိုက်ခိုက်တာရပ်ဖို့ပြောလိုက်တယ်တောင်းပန်ပါတယ်အိုင်ရာသမီးကိုကာကွယ်ပေးမယ်လို့ကြိမ်ဆိုခဲ့ပေမဲ့မေမေကပဲသမီးကိုနာကျင်စေမိပြီဆိုပြီးမကောင်းဆိုးဝါးမေမေကပြောလိုက်တယ်မေမေဟာကိုယ့်ရဲ့ခံစားချက်တွေကိုမထိချုပ်နိုင်ခဲ့ဘူးဒီတိုင်းမကောင်းဆိုးဝါးတစ်ကောင်ပဲဖြစ်လာတယ်ဒါကြောင့်အခုဆုံးသက်လိုက်တော့မယ်သူမရဲ့ခန္ဓာကိုယ်ကတစားတစားပြကြပျက်စီးနေပါတယ်ဖွားကြောင်ကိုမမိုကမေးလိုက်တော့အော်ရာဆိုတာကတကယ်ပဲမရှိတော့ရင်တင်မှာပဲသူမကနောင်တတွေနဲ့ကြံနေခဲ့တာကြောင့်အေးချမ်းချမ်းသွားနိုင်မှာမဟုတ်ဘူးလို့ပြောလိုက်တယ်ဒါဆိုရင်ဘာဖြစ်လာမှာလဲလို့မေးလိုက်တော့ဘာမှဖြစ်လာမှာမဟုတ်တော့ကြောင်းသူမကဘယ်ကဘာကြီးမှဖြစ်တည်လာတော့မှာမဟုတ်ဘူးလို့ပြောလိုက်တယ်တေချင်းကနေရောရှင်ချင်းကနေပါအရာအလုံးစီကနေမေးရောခံရပြီးတော့ဖြစ်တည်မှုကပြောက်ွယ်သွားတော့မှာပါအဲ့ဓာတွေကိုကြားတော့အိုင်ရာတယောက်ဟာပြကြနေတဲ့သူမကိုဖတ်လိုက်ပြီးမေမေလို့ခေါ်လိုက်တယ်သူမကတော့နောင်တတရားတွေနဲ့ပြည့်နေနေတာပေါ့အိုင်ရာရောသူမပါငူနေတယ်လို့အိုင်ရာကတော့သူမကိုချစ်တယ်လို့ပြောလိုက်ပြီးစကြဝဠာကြီးတစ်ခုလုံးမှာအပျော်ရွှင်ရဆုံးလူဖြစ်ခဲ့တာမလို့ပျော်ရွှင်မှုတွေနဲ့ကျင်နာရတဲ့ကဘာကြီးတစ်ခုစီကိုရောက်ပါစီလို့ဆုတောင်းပေးလိုက်တယ်သူမကိုဘယ်တော့မှမေ့မှာမဟုတ်ကြောင်းကိုပြောလိုက်ပြီးအပိုင်း9လေးကတော့ပြီးဆုံးသွားခဲ့တော့တယ်အပိုင်း10လေးနဲ့မကြခင်မှာပြန်လာခဲ့မှာမို့ channel လေးကို like and subscribe လေးလုပ်သွားပေးပါအောင်ဗျ